တွေပဲပေါ့ခွေးတွေပဲပေါ့ခွေးတွေလေချီးစားဖို့ထွက်လာကြတာလူတွေဆိုအကုန်လုံးအိမ်ပေါ်မှာနေကြတာဟမ်မြန်မာပြည်တပြည်လုံးကအတန်တိတ်တပိတ်ဟိုလှုပ်ကြတာတပြည်လုံးကเนาะတရားမှလမ်းမှမထွက်အဲ့ဒီနေ့ကတလိဆန်တွေပဲထွက်တာအဲ့ဒီစစ်တပ်ထောက်ခံတဲ့လူတွေတလိဆန်တွေပဲ9000ဇာသမားတွေကတလိဆန်တွေပဲဘာဖြစ်လဲဆိုအဲ့ဒီနေ့ကလူမိုင်းမထွက်လာဘူးတလိဆန်တွေပဲထွက်လာတာဘာထွက်လာလို့လဲချီးစားဖို့တော့ကလောက်ရမယ်ဆိုတော့အမေနဲ့လောက်လောက်ရမယ်ဆိုတော့ကျွန်တော်စစ်မှန်အောင်ဘာဖို့ကညှူကြတာဒီလိုရောလုံးဂျုံကြီးကိုဘာမှခံပြီးနိုင်တဲ့အခြေအနေမရှိသေးပါဘူးဒါကတော့ရှိတဲ့ပုံကောင်ကလည်းရိုးသားစွာပဲဝန်ခံပြီးထားပါတယ်ဒီတော့ကျွန်တော်တို့ဟာအဲ့ဒါဒီဖွဲ့စည်းကိုစွန့်ရည်မရှိဘူးလို့ပြောရင်မသင့်ပါဘူးဘယ်သူပဲလုံးလုံးဒီအခြေအနေဟာရင်ဆိုင်ရမှာဖြစ်တယ်ပဲလို့တော့ဒီနေ့ခုနတန်းကြီးရဲ့အမှန်တရားတန်းကြီးရဲ့လူမျိုးအတွက်ရှေ့အလားအလားအမှောင်ကျနေတဲ့အခြေအနေရတော့ကျွန်တော်တို့ပြန်ပြီးတော့အလဲအောင်လေးတောင်းအောင်လုပ်နိုင်ခဲ့ပြီ။ဆိုတော့ကျင်ပြတဲ့လူတိုးချင်းတယောက်ချင်းရဲ့လုံခြုံရေးကိုလုံးဝရနှုံးပြအာမမခံနိုင်သေးပေမဲ့အဲ့ဒီတော့ယူထားတဲ့ဒီနေ့တက်မတော်အမှန်တန်ပြန်မှန်းပါလေ။အမ်တမ်ဘယ်မှာမလဲတနေ့တော့ကလာတော့ပြောမှာအဲ့ဒီလုံကျော်ဆရာပုဂ္ဂိုလ်ကြီးကြာဆုံးတည်ဆုံးတာတွေဒဏ်ရာရတာတွေရှိခဲ့တယ်လို့ပဲတစ်ခါကအကျန်းဆက်ကမားတွေဖမ်းဆီးရမယ့်တဲ့ဥစ္စာ4000နဲ့300ကျော်တော့ပြီလက်နဲ့မျိုးစုံအဲ့ဒါရင်9000နဲ့600ကျော်တင်းစီရမိလိုက်ပြီခရယံသိန်းနဲ့ချီပြီးတော့ရလိုက်ပြီလက်ပြပုံလုံးကြီး2000ကျော်လောက်လက်လို့မင်းနေဆိုတော့တောင်းနဲ့ချီပြီးတော့သိန်းစီရောင်းကြီးတယ်ဆိုတော့နဲတဲ့ဟလာစောင်းရနိုင်တဲ့စွမ်းရည်မဟုတ်ပါဘူးတို့တော့ကျွန်တော်တို့လူချင်းနဲ့ရက်ွက်အဆင့်ထိတူးချင်းတယောက်ချင်းအဆင့်ထိစိတ်ချလက်ချခေါင်းပြောင်းအောင်အေးရတဲ့အချိန်တွေမရောက်သေးပါဘူးအဲဒီလိုမရောက်သေးတဲ့အတွက်လည်းပဲဒီနေ့လိုအပ်သေးတယ်လို့ယူဆပြီးတော့သူ့ရဲ့လုပ်ပိုင်ကတော့နောက်ထပ်6လပြုတ်ပြလိုက်တာဒီနေ့အစအကြောင်းကိုတိုက်ဆိုင်သွားပဲဒီခန္ဓာဟာဒီခန္ဓာဟာဒီနေ့တည်းဒီမှာလိုအပ်နေတဲ့ကျွန်တော်တို့ဒီအဖွဲ့အစည်းကလိုအပ်နေတဲ့เนาะအတ္တမအဲ့မယ်ကိုချင်းစာဆိုက်စီးရမယ်เนาะလူအာဗာလဲစာနာဆိုက်စီးရမယ်စေတနာစီးရမယ်เนาะတန်းပြင်းတဲ့လူမျိုးအတွက်အာတိုးတက်အောင်အနာကတွေစီအောင်သူလုပ်ပေးရမယ်ဒါမဲ့မင်းအွန်လိုင်းလူမျိုးခွေးမျိုးကမစီဘူးသူရမိသားစုအတွက်ပဲသူလုပ်ပေးတာအဲတော့ तू ကဘာကောင်ပဲဖြစ်ခွေးပဲဖြစ်မအေးလိုပဲဖြစ်အဲ့ဒီနိုင်ငံ तू သိမယ်ဆိုရင်လဲ तू လူစိတ်လူစိတ်စီမငါတို့လက်ခံလို့ရတယ် तू လူစိတ်မရှိတဲ့အတွက်ကြောင့်မိုးလဲနိုင်ငံရေးတမမဟုတ်ပဲမဲ့လဲပါတီတမမဟုတ်ပဲမဲ့လဲမိုးကထပြီးတော့ကူညီရမှာပဲအဲ့ဒီနိုင်ငံကနော်အဲတော့ငါတို့ရအဲ့ဒီငါတို့တွေကပမာပြည်သားစစ်စစ်အမ်မြန်မာနိုင်ငံသားစစ်စစ်နော်ငါတို့ကူညီရမယ်ငါတို့ပါတီတမမဖြစ်ပါစေပညာတတ်တဲ့လူမဖြစ်ပါစေနော်ဒါမဲ့အားလုံးမှာတာဝန်စီးရမယ်နော်ငါတို့ရဲ့နိုင်ငံငါတို့တာဝန်ယူရမယ်အတင်းချနာလာလိမ့်မယ်ပတ်စံမရှိလို့မတင်ရတဲ့စင်ချင်မျိုးလည်းရောသွားမှာအေးကြနော်မင်းအွန်လိုင်းတော့ဆိုင်ဖွင့်မှာနော်လက်မှတ်တွေထိုးပေးရမှာတော့အတင်းအသမမင်းအွန်လိုင်းလေးနှီးမျိုးစုံလိုက်လောက်တာဘလို့နှီးနေမှမအောင်ဘူးအခုချိန်ထီကိုစုံးနေဆိုတာမဝန်ခံတဲ့မင်းအွန်လိုင်းအံ့ဩပါရဲ့မင်းတို့ထောက်ခံတာတလိဆန်ပဲရှိတယ်လူဆိုတော့တယောက်မှမထောက်ခံတော့မလိုက်တာတော့ချိုးရဲတယ်တကယ်ပဲလေမင်းအောင်လာအခုထောက်ခံတာတလိဆန်တွေပဲထောက်ခံတာလူတွေဆိုလို့ရှိရင်တယောက်မှမထောက်ခံအဲ့မှာပဲနေကြတာအခုထွက်လာလမ်းမမှာထွက်လာတလိဆန်တွေအဲ့ဒါမင်းအောင်လာလူတွေလေလမ်းမမှာထွက်လာတယ်တလိဆန်တွေပဲရှိတယ်လူမထွက်လာဘူးလူကအဲ့မှာအကုန်လုံးရှိတယ်ထွက်လာတာပါတယ်လောက်ကြမင်းအောင်လာချီလေးစားရမလားဆိုတာဓမ္မောက်လေးတပွဲလေးစားရမလားမင်းတို့ဓမ္မောက်တွေစားရတာဘလို့လဲကောင်းရလားအရသာအဲ့ဒါ okay bye bye တော်ပြီမင်းအောင်လာအကြောင်းပြောရဲပေးရတယ်ကြီးသေးကြီးချင်တယ်မင်းအောင်အခုချိန်တိငါဆုံးပါပြီဆိုတဲ့တခုံးမှမကုန်ခံသေးဘူးအခုချိန်တိ
အခုချိန်ဒီအော်ဒူးထောက်ပြီးတော့ပြည်သူတွေငါတောင်းမှပါတယ်ဆိုပြီးတော့တစ်ချက်မှဒူးမထောက်မင်းအွန်လိုင်းနိုင်အောင်တိုက်မှာနေ့တိုင်းပဲမင်းအွန်လိုင်းရှုံးနေတာတနေ့မှမင်းအွန်လိုင်းနိုင်တာရှိတနေ့တော့ရှိပြီမနေ့ကဆိုလို့ရှိရင်တို့ကျွန်တော်မင်းအွန်လိုင်းအာနာတိုက်တာတရက်မှတရက်မှမင်းအွန်လိုင်းနိုင်တာမရှိသေးဘူးလက်နေနေရမင်းအွန်လိုင်းအာနာတိုက်မင်းအွန်လိုင်းနဲ့လည်းနေနေနေတိတာပါဘာအခုဘုန်းကားဆိုသေအောင်ကြောက်နေမင်းအွန်လိုင်းဘုန်းကအသမဲ့စရအသိမလောက်ပေးမလဲအသိမလောက်ပေးမလဲမြောက်လာဘယ်နှပြားရှိခဲ့တယ်လဲအခုကပစ္စံရှိသေးလားဘယ်နေရာပဲခိုးရောင်ရအောင်မလဲခိုးမဲ့နေရာတွေရှိသေးလားဟုတ်ကဲ့အတင်ချနာလာလိမ့်မယ်ပစ္စံမရှိလို့မတင်ရတဲ့စင်ကြင်မျိုးလည်းရောသွားမှာဟိတပီလုံးကလုံနေဆိုတော့ကျွန်တော်ကကြံသားနေပြီးတော့ကြမ်းနေတယ်အဲ့တော့နေပြီးတော့ကလောက်ရမယ်ဆိုတော့အမိတ်နဲ့ကျွန်တော်လောက်လောက်ရမယ်ဆိုတော့ကျွန်တော်စိတ်မနှောင်းဘာဖို့ကနေကြတာဒီဘရစီမနောင်ကန်ကြီးကြရဟိုပါပေါ့တောင်းပေးကြရတယ်ကျွန်တော်တို့